မင်္ဂလာပါအဲယူပါပြီးတော့သင်ယူသစ် grade 10သင်ယူသစ် grade 10ရဲ့ chapter 1 units and measurements အဲ့ဒီခန်းရက်ကသင်ခန်းစာအမှတ်နှစ် lesson 2ကိုသွားမှာဖြစ်ပါတယ် lesson 2အနေနဲ့ဘာလေးပါမလဲဆိုရင်ပထမအဆုံး systems of units units နည်းများရဲ့အကြောင်းပြီးရင် seven basic units of SI system SI unit system မှာပါဝင်တဲ့အခြေခံ unit 9မျိုးပြီးလို့ရှိရင်တော့ some prefixes for SI units SI unit မှာအသုံးပြုမဲ့တချို့သောရှိစစကလုံးကအကြောင်းပြီးလို့ရှိရင်တော့ scientific notations or standard form writing အဲ့ဒါပြီးနောက်ဆုံးအနေနဲ့ဒီအပိုင်းနဲ့သက်ဆိုင်တဲ့သင်ယူစာမှာဖော်ပြတဲ့ပြန်လည်လေ့ကျင့်ခန်းများဖြစ်တဲ့ review exercise တို့ကိုရှင်းပြသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ဒီမှာပါတဲ့ systems or unit units တွေများအကြောင်းကိုပြောပါမယ်တော့သင်ယူစာမှာ units တွေတွေကနေပြီးတော့အခြေခံ၃မျိုးကိုဖော်ပြထားပါတယ်ပထမတစ်ခုကတော့British unit လို့ပြောတဲ့ the British system မှာပြီးရင် number 2က the metric system number 3ကတော့ SI units လို့ဖြစ်ပါတယ် SI unit system လို့ဖြစ်ပါတယ်အဲ့တော့ဒီပထမတစ်ခုကိုတော့ British စနစ်လို့ခေါ်ပြီးတော့ number 2ကိုတော့ metric စနစ် number 3ကိုတော့ BB ဆိုင်ရာ unit စနစ်လို့လည်းခေါ်ဆိုတာဖြစ်ပါတယ်အဲ့တော့ဒီထဲမှာပထမဆုံး British စနစ်ပါအဲ့တော့ British unit စနစ်ကအဓိကအားဖြင့်သူ့ရဲ့အတိုင်းအတာတွေကိုသူကအလျောက်ကိုပေးနေတိုင်းနေတော့အလေးချိန်ကိုပေါင်းတဲ့အတိုင်းနဲ့အချိန်ကိုစက္ကန့်နဲ့တိုင်တယ်။ဒါကြောင့်ဗီဒီယိုစနစ်ကသူကဘာကိုအခြေပြုထားတယ်ဆိုလို့ရှိရင် foot to pound လို့စက္ကန့်သူတို့ကိုအခြေပြုပြီးတိုက်တာတဲ့စနစ်ဖြစ်လို့သူကို FPS နဲ့လို့လည်းခေါ်ပါတယ်။ The British system is based on foot pound and second and is therefore also called the FPS system. ဗီဒီယိုစနစ်သည် foot pound နဲ့စက္ကန့်တို့အပေါ်တွင်အခြေခံထားသောကြောင့်၎င်းကို FPS စနစ်ဟုခေါ်ဆိုသည်ပြောတာဖြစ်ပါအဲ့ဒါပြီးရင်နံပါတ်1ဖြစ်တဲ့ metric system မှာ metric system မှာသူကနောက်ထပ် system နှစ်ခုထပ်ပါပါအဲ့ဒါတွေကဘာတွေလဲဆိုလို့ရှိရင်သူကဒီအလျားရဲ့ဓာတ်ထုရဲ့အချိန်ရေကိုတိုင်းတဲ့နေရာမှာပထမတစ်မျိုးကသူကစင်တီမီတာအလျားကိုစင်တီမီတာနဲ့တိုင်းမယ်ဓာတ်ထုကို gram နဲ့တိုင်းမယ်အချိန်ကိုစက္ကန့်နဲ့တိုင်းမယ်ဒါကြောင့်မလို့သူအဲ့ဒီစနစ်ကို CGS လို့ခေါ်မှာဖြစ်ပါတယ် The metric system consists of one the CGS system which is based on centimeter gram and second ပြီးရင်နောက်တစ်မျိုးကတော့သူကအလျားကိုပိုကြီးတဲ့ unit ဖြစ်တဲ့မီတာနဲ့တိုင်းပါတယ်အဲ့တော့ဓာတ်ထုကိုလည်းပဲပိုကြီးမှာတဲ့ kilogram နဲ့တိုင်းပြီးတော့အချိန်ကိုစက္ကန့်နဲ့ပဲတိုင်းပါတယ်ဒါကြောင့်နံပါတ်1 the MKS system which is based on meter kilogram and second ပြောတာဖြစ်ပါတယ်ဒါကြောင့် metric system မှာ1အနေနဲ့ကတော့ centimeter gram နဲ့ second တို့ပေါ်တွင်အခြေခံထားတဲ့ CGS စနစ်နဲ့နှစ်အနေနဲ့ကတော့မီတာကီလိုဂရမ်နဲ့စက္ကန့်တို့အပေါ်မှာအခြေခံထားတဲ့ MKS နဲ့ဆိုပြီးနှစ်မျိုးရှိတာကိုတွေ့ရမှာဖြစ်ပါတယ်။အဲ့တော့ဒီနေရာမှာဒီစနစ်နှစ်ခု CGS နဲ့ MKS နဲ့မှာတူတာတွေရှိပါတယ်။ဘာတွေတူသလဲဆိုလို့ရှိရင်သူကအလျားကိုတိုင်းတဲ့စင်တီမီတာနဲ့မီတာနဲ့ဘာတူသလဲဆိုရင်အဲ့တော့တမီတာမှာစင်တီမီတာပေါင်း100ရှိ။နောက်တစ်ခါဓာတ်ထုကိုတိုင်းတဲ့ကီလိုဂရမ်နဲ့ဂရမ်နဲ့အဲ့ဒီမှာလည်းပဲ1ကီလိုဂရမ်မှာဂရမ်ပေါင်းထောင်ရှိဒီလိုတူးနေတဲ့အတွက်ကြောင့်ဤစနစ်တစ်ခုတွင်တူညီမှုများရှိသောကြောင့်တစ်ခုမှတစ်ခုသို့တဆရဲ့ထက်ကင်းများနဲ့ပြောင်းနိုင်သည်ကိုဖော်ပြတာပါအဲ့တော့ဒီနေရာမှာနမူနာအနေနဲ့ကြည့်မယ်ဆိုရင်အဲ့တော့ဒီ MKS နဲ့မှာတိုင်တဲ့အလျာ1မီတာပြီးသူကဘာနဲ့တူလဲ10ပါဝါ2စင်တီမီတာ100စင်တီမီတာနဲ့တူတာဖြစ်ပါအဲ့တော့ဒီနေရာမှာ1မီတာက MKS မှာရှိတဲ့စနစ်ဖြစ်ပြီးတော့စင်တီမီတာကတော့သူကCGS မှာရှိတာပါသို့သောတမီတာဒီ100စင်တီမီတာနဲ့တူတဲ့အတွက်ကြောင့် 1 meter is equal to 10 to the power 2 centimeter ဒါကြောင့်မို့လို့သူကတစ်ခုမှတစ်ခုဆိုတဆဲထက်ကင်းများနဲ့ပြောင်းနိုင်တယ်လို့ပြောတာဖြစ်ပါတယ်ထိုနည်းတူပဲဓာတ်ထုကိုတိုင်းတာMKS နဲ့မှာသူကကီလိုဂရမ်ကိုသုံးပါ CGS နဲ့မှာဂရမ်ကိုသုံးတယ်သို့သော1ကီလိုဂရမ်ဒီ1000ဂရမ်ရှိတဲ့အတွက်ကြောင့် 1 kilogram is equal to 10 to the power 3 gram ဒါကြောင့်မို့လို့စနစ်တစ်ခုဖြစ်တဲ့ MKS ကနေနောက်စနစ်တစ်ခုဖြစ်တဲ့ CGS ကိုပြောင်းတဲ့အခါမှာ10 power 2လို့ 10 power 3လို့စသဖြင့်တဆဲထက်ကင်းများနဲ့ပြောင်းနိုင်တယ်လို့သင်ယူကဖော်ပြထားတာဖြစ်ပါတယ်။အဲ့ဒါတွေပြီးပြီဆိုရင်တော့နောက်တစ်ခုက SI unit system ပါ။အဲ့ SI unit system ဆိုတာတကယ်တမ်းကတော့သူကရှေ့မှာ MKS လို့ပြောတဲ့ metric ထဲမှာပါတဲ့ MKS unit စနစ်သူကိုနည်းနည်းလေးပြုရင်ပြောင်းလဲထားတာပဲဖြစ်ပါဒါကြောင့်မလို့ the SI unit is just a modified form of the MKS system of unit SI unit စနစ် the MKS unit စနစ်ကိုပြုရင်ပြောင်းလဲထားတဲ့စနစ်ဖြစ်ပြီးပြောတာဖြစ်ပါအ
Conference of Weight and Measure in 1960, the 11th General Conference of Weight and Measure in France. So, I think recommend an international system of units. ABV units. MKS system of mass hibutara chide. MKS system of betema para metric tema. Metric system ema para. Dajamulu, based on the metric systems of units to pure apchiba. Through recommended account, Alumawe, Dinjinuteta, Lekangejabi, Sablo, Arisinigu, SI units, Kogeda, Pibare. This recommendation was accepted as SI units. Through SI unit, a piece of a fooling a piece of a gaba. System international the united to call up ဖြစ်ပါ တယ်။ ဒါကြောင့်မို့သူက SI ကိုခေါ်လိုက်တာ ဖြစ်ပါတယ်။ တကယ်တမ်းကတော့သူက international systems of unit SI ဆိုတာပြောင်းပြန်ဖြစ်နေပေမဲ့သူကအပြည့်အစုံ units နဲ့ပဲဖြစ်ပါတယ်။ ဒါကြောင့်ကမ္ဘာတစ်ဝန်းမှာရှိတဲ့သိပ္ပံပညာရှင်တို့သည်အမျိုးမျိုးသော units နဲ့တို့အစားတည်ညီညာရဲသောပုံစံစနစ်တစ်ခုကိုအသုံးပြုနိုင်ရန်ပြည်သက်နိုင်ငံတွင်ကျင်းပခဲ့တဲ့1960ပြည့်နှစ်စက်တကြိမ်မြောက် အဲဒီရင်နဲ့အတိုင်းအတာများညီလာခံမှာအက်ဆိုင်စနစ်ကိုအဆိုပြုပြီးတော့အတည်ပြုသုံးစွဲခဲ့ကြသည်ဒီလိုပြောတာဖြစ်ပါအဲ့တော့အဲ့ဒါဆိုလို့ရှိရင်ကမ္ဘာလုံးကလက်ခံထားတဲ့သိမ့်မဲ့ပညာရှင်တွေတညီတည်းနဲ့လက်ခံထားတဲ့အက်ဆိုင်စနစ်ကိုသင်ယူညွန်းစာအုပ်တွေမှာအဓိကအသုံးပြုသွားမှာဖြစ်ပါတယ်ဒါကြောင့်မို့အက်ဆိုင်ယူနစ်နဲ့ပတ်သက်ပြီးတော့ပို့ပြီးအသေးစိတ်သိဖို့အတွက်သင်ယူစာ
derived from these base units. By multiplying or dividing one unit by another without introducing numerical factors. ဒါဘာကိုပြောတယ်လဲ။အဲ့ဒါ unit စနစ်မှာ base unit အခြေခံ unit 9ခု9ခုနဲ့အခြားသော derived အခြားသောဒီ9ခုကနေသုံးပြီးတော့တွက်ထားတဲ့ derived unit တွေပါဝင်ပါတယ်။၎င်း derived unit များကို base unit များအကင်းနံမှုများထည့်သွင်းမစဉ်းစားဘဲနဲ့မြှောက်ချင်းစားခြင်းနဲ့ရရှိတယ်ပြောတာဖြစ်ပါတယ်။အဲ့ဒါလေးကိုဒီမှာရှိတဲ့ base unit တွေကိုသိဖို့လိုပါတယ်။အဲ့တော့ဒါကြောင့်မလို့သင်ရိုးစာအုပ်ထဲမှာ7 base units of SI system အပြည့်အစုံအသုံး units နဲ့မှာပါဝင်တဲ့အခြေခံ unit 9မျိုးအကြောင်းကိုခုလိုဖော်ပြမှာဖြစ်ပါတယ်။အဲ့တော့သူတို့အတွက်ကတော့ရွေးချယ်ထားတာကတော့ physical quantity 9မျိုးပါ။ပထမတစ်မျိုးကတော့ length လို့ပြောတဲ့အလျားတွေပြီးလို့ရှိရင် mass ဓာတ်တွေ time လို့ပြောတဲ့အချိန်တွေ electric current လို့ခေါ်တဲ့ရစီကြောင်းပြီးရင် thermodynamic temperature အပူချိန်ပေါ့ amount of substance ရဝတ္ထုတွေရဲ့ပမာဏတွေပြီးရင် luminous intensity ဆိုတဲ့တောက်ပမှုပြင်းအားတွေဒါအလင်းရောင်တိုင်းနေနေရာမှာသုံးတဲ့ luminous intensity ဒီ9မျိုးအတွက်သူက base unit 9မျိုးကိုပြထန်းခဲ့တာဖြစ်ပါတယ်ဘယ်ကပြထန်းခဲ့တာလဲ1960ပြည့်နှစ်မှာကျင်းပခဲ့တဲ့ပြင်းစစ်မှာကျင်းပခဲ့တဲ့ညီလာခံကြီးကနေတက်မှတ်ခဲ့တာပါ
ဒီဘက်နေထဲမှာပဲသူတို့ရဲ့သင်္ကေတတွေကိုလည်းပဲသူတို့ညီညီညာတဲ့၃၀ကိုသတ်မှတ်ခဲ့တာရှိပါတယ်အဲ့တော့သူတို့သင်္ကေတတွေ Capital I ma. P in thermodynamic temperature chapter ka capital T T G wo thong ma phit par. Di niya ma zeta zejin na ga time ne temperature ma. Time wo thong na ga small T wo thong no le temperature pu chain wo ga do di achi capital T wo thong swae tha da ko zeta zejin ma. A la bi amount of substance tu wo do energy wo thong pi lo luminous intensity wo do aku chang ga lo ye sin wo sa wo ma. A la chi ne pya than tha da phit par. တချို့သောစာအုပ်တွေမှာ L အစ L B စသဖြင့်ပေါ်ပြလေရှိတော်တယ်အခုပြထမ်းထက်တာကသင်္ကေတစာအုပ်မှာ L ပဲပြထမ်းထက်ကြအောင် luminous intensity ရဲ့သင်္ကေတကို L အကြီးနဲ့ပဲသုံးစွဲပုံမှာဖြစ်ပါအဲ့ဒါပြီးသူတို့ရဲ့ basis unit တွေသတ်မှတ်ထားတာကဒီ length အတွက်ကတော့သူက meter ဖြစ်ပါတယ် mass အတွက်ကတော့ kilogram ဖြစ်ပါတယ် time က second ပဲဖြစ်ပါဒါတွေက MKS မှာပါရာတွေပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီ SI unit က ဘေပေါ်မှာခြေပြုထားတာဆို matrix system ကိုခြေပြုပြီးတော့လောက်ထားတယ်လို့ပြောခဲ့တာဖြစ်ပါတယ် current unit ကိုတော့ ampere ကိုသုံးပြီးတော့ thermodynamic temperature အပူချိန်ရဲ့ unit ကတော့ kelvin ကိုသုံးမှာဖြစ်ပါတယ် amount of substance ကတော့ mole ကိုသုံးမှာဖြစ်ပါတယ်ဒီ unit က chemistry မှာလည်းဓာတုဗေဒမှာလည်းတွေ့ရှိရအောင်မှာဖြစ်ပါပြီး luminous intensity ရဲ့ unit ကတော့ candela ဆိုတာကိုသုံးမှာဖြစ်ပါတယ်ဒါတွေဟာ SI နဲ့မှာပါတဲ့ base unit ခုနှစ်မျိုးသူတို့ကိုသိထားဖို့လိုအပ်ပါတယ်အဲ့ဒါတွေသိပြီးပြီဆိုရင်တော့နောက်တစ်ခုသွားရမှာကအဲ့တော့ရှေ့မှာ chapter ဒီ chapter ထဲမှာပဲလက်ဆန်1မှာသင်ခဲ့တာရှိပါတယ်အဲ့တော့ဘာသင်ခဲ့လဲဆိုရင် physical quantity ကိုဖော်ပြတဲ့အခါမှာအဲ့ရှေ့ u is equal to nu numerical values နဲ့နောက်က unit နဲ့တွဲပြီးရေးတယ်လို့ပြောပါတယ်အဲ့တော့ numerical values တွေကိုစနစ်တကျရေးသားနိုင်အောင်အတွက် အခု scientific notations or standard form writing ကိန်းနန်းတန်မိုးတွေကိုပုံစံတကျရေးသားဖို့အတွက်သူ့ကိုသင်ယူဆောင်မှာထည့်သွင်းထားခြင်းဖြစ်ပါတယ်။အဲ့တော့တကယ်တမ်းကတော့ standard form writing နဲ့ scientific notation ကွာဟာမှုကြီးရှိပါတယ်။သို့သောသင်ယူမှာတော့သူတို့ကပူးရဲပြီးပေါ်ပြထားတာဖြစ်ပါတယ်။အဲ့တော့ဒါတွေကိုနားလည်ဖို့အတွက်နမူနာလေးရစာစီပါ။အခုခင်းနန်းတန်မိုးတစ်ခု၃သိန်းထဲမှာနှစ်သား 320020 320 ဒီကိန်းနန်းတံမိုးကြီးကိုဒါ standard form writing နဲ့ရေးထားတာဖြစ်ပါတယ်သူကသုံးလုံးတစ်တွဲခေါ်ပြထားတာပါအဲ့တော့ရှေ့သတ္တမရဲ့ရှေ့ရစပြီးသုံးလုံးတစ်တွဲရေးထားတာဖြစ်ပါအဲ့တော့ဒီမှာကြည့်မယ်ဆိုရင်သူ့ကိုအခေါ်ကလည်းသူက 320,000 standard scientific notation ပြောင်းမယ်ဆိုရင်ဘယ်လိုပြောင်းမလဲအဲ့တော့ဒီမှာကြည့်မယ်ဆိုရင်ကိန်းနန်းဟာများပြားလေးလေး သူ့ရဲ့ digit လို့ပြောတယ်ကိန်းလုံးအရေအတွက်များနေဖြစ်ပါတယ်အခုဒီမှာသင်္ကေတဖြစ်တဲ့ကြောင့်သူ့ရဲ့ digit အရေအတွက်ဒီ 6 လုံးရှိနေတာတွေ့ရမှာဖြစ်ပါတယ်တကယ်လို့သင်္ကေတဆိုရင်ဒါ9လုံးဖြစ်လာပါလေအခုကနန်းဆို1လုံးနဲ့ပေါ့ 10 ကနန်းဆို 2လုံး ညာ ကနန်းဆို 3လုံး အဲ့ကိန်းနန်းတံမိုးတွေကြီးလာလေဒီကိန်း digit အရေအတွက်တွေကများလာလေဒီဖြစ်ပါတယ်အဲ့လိုများလာတဲ့အခါမှာဒါတွေကိုရှင်းရှင်းလင်းလင်းမြင်နေအောင်အတွက်အမှားယွင်းနည်းနည်းနဲ့အလုပ်လုပ်နိုင်အောင်အတွက် scientific notation ပြောင်းရည်ကိုလိုပါတယ်အဲ့ scientific notation ပြောင်းရည်ကိုဘာတွေလို့လဲအဲ့တော့သင်ရိုးမှာသူနဲ့ပတ်သက်ပြီးအချက်၃ချက်ပြောထားတာရှိပါတယ်အဲ့တော့ဒီကောင်လေးကို scientific notation ပြောင်းမယ်ဆိုရင် number 1 ချက်က place the decimal point after the first non zero digit ဘာကိုဆိုလိုတာ place ထားရမှာဖြစ်ပါတယ်ဘာကိုထားမှာ decimal point decimal point ဘယ်နေရာမှာထားမှာလဲပထမဦးဆုံးသော တော့တုံညာမှုတ်တဲ့ပထမဦးဆုံးသောကနေရဲ့နောက်ကိုရွှေ့ရမှာဖြစ်ပါအဲ့တော့ဒီနေရာမှာသူ့ကိုလုံနိုင်မှုအတွက် decimal point ကဘယ်နားမှာရှိကလေးနောက်တစ်ခုက first non zero digit တုံညာမှုတ်တဲ့ပထမဆုံးကနန်းကဘာလဲဒါကိုသိဖို့လိုပါတယ်အဲ့တော့သူ့ကိုသိဖို့အတွက်ခုဒီမှာကြည့်မယ်ဆိုရင်ဒီကိန်းကနန်းလေးကိုနည်းနည်းလေးချဲပြီးရေးလိုက်ပါမယ်ဒီမှာကိန်းကနန်း 6 လုံးပါပါတယ် 3 ရယ် 2 ရယ် 0 0 0 0အားလုံး 6 လုံးပါ
ဒီ digit 6 ခုထဲမှာသုံးရမဟုတ်သော digit non zero digit သူစီနှလုံးမဲ့ပါပါတယ် 3 ရယ် 2 ရယ်ပါအဲ့ဒီ 3 ရယ် 2 ယ်ထဲမှာဘယ်သူက first လဲဆိုရင် 3 က first ပဲဖြစ်ပါတယ်ဒါကြောင့်မို့လို့ဒီကနေ first non zero digit ကိုရွေးမယ်ဆိုရင်သူစီခြေဆုံးမှာရှိတဲ့ 3 ပဲဖြစ်ပါတယ်အဲ့တော့အဲ့ဒီကောင်းရဲ့နောက်ကိုဘာကိုရွှေ့ရမှာလဲ place the decimal point after the first non zero digit လို့ပြောတာဖြစ်ပါတယ် ဒသမအမှတ်ကိုရွှေ့ရအောင်ဒသမအမှတ်ကိုရွှေ့မယ်ဆိုတော့ဒီကိန်းငင်းနှန်းကြီးတွေမှာဒသမဘယ်နားမှာပါတော့ပြန်ကြည့်လို့လိုပါတယ်အဲ့တော့ဒီကိန်းငင်းနှန်းကြီးကကိန်းပြတံမှုဖြစ်တဲ့အကြောင်းဒသမသည်သူ့ရဲ့နောက်ဆုံးမှာရှိမှာဖြစ်ပါတယ်ဒါကြောင့်မလို့သူ့ရဲ့အဲ့တော့ 0 point ဒီဘယ်နေရာမှာရှိမှာဒသမ point ဒီခုရွှေ့ရမှာကဒီနောက်ကိုရွှေ့မှာဖြစ်ပါတယ်သို့သော original point ဒီအခုပုံမှာပြရတဲ့နောက်ဆုံးမှာရှိပါတယ်အဲ့တော့သူ့ကိုရွှေ့မယ်ဆိုရင်ဘယ်ကိုရောက်အောင်ရွှေ့မှာတော့ ရောက်အောင်ရှိမှာဖြစ်ပါတယ်ဘယ်နေရာပါလဲ after the first non zero digitပါအခုဒီမှာရှိတဲ့နောက်ဆုံးမှာရှိတဲ့ဒသမလေးကိုရွှေ့ပါမယ်အဲ့တော့သူ့ကိုရွှေ့တဲ့အခါမှာရွေ့လာတဲ့အကျင့်ရဲ့အတွက်ဒီ10ရဲ့ determine the power of 10 10ရဲ့ထက်ကိန်းကိုဆုံးဖြတ်ပေးရမှာဖြစ်ပါတယ်ဘယ်လိုဆုံးဖြတ်မှာလဲ by count ရေးအတွက်ပြီးဆုံးဖြတ်မှာပါဘာတွေကိုရေးအတွက်မှာလဲ the number of places နေရာပြောင်းသွားတဲ့အကျင့်ကြီးကိုရေးထွက်မှာဖြစ်ပါတယ် that had moved the original point to the marked decimal point အခုဒီမှာရှိတဲ့ဒသမရဲ့မူလအမှတ်ကလေးအဲ့ဒီကောင်လေးကိုဘယ်ကိုရောက်အောင်ကြည့်မှာလို့ဆိုရင်မှတ်ထားတဲ့နေရာရောက်အောင်ဘယ်လောက်ရွှေ့သလဲဆိုတဲ့အကောင်ကြီးထွက်မှာဖြစ်ပါတယ်ဒါကြောင့် နံပါတ် 1 သည်တဆိတ်ထက်ကင်းသည်မူလဒသမအမှတ်မှရွှေ့တဲ့ကောနေရာအထိပြောင်းသွားသောအရေးအတွက်ဖြစ်သည်အဲ့တော့ရွှေ့ကြည့်ရအောင်ပါဘယ်ရောက်အောင်ရွှေ့မှာလဲ 3 ရဲ့နောက်ကိုရောက်အောင်ရွှေ့မှာအခုတစ်ခါရွှေ့လိုက်ပါတယ်တစ်ချိန်မှာ 3 ရဲ့နောက်ကိုမရောက်သေးပါဘူးတနည်းပြောရင် first non zero digit ရဲ့နောက်ကိုမရောက်သေးဘူးဆက်ရွှေ့ရပါဆက်ရွှေ့ပါမယ်ဆက်ရွှေ့လိုက်ပါလေဘယ်နှစ်ချိန်ရှိပါဘူးလဲနှစ်ချိန်ရှိပါဘူးမရောက်သေးပါဘူးဆက်ရွှေ့ရအောင်ပါဆက်ရွှေ့ပါလေသုံးချိန်မြောက်ပါမရောက်သေးပါဘူးဆက်ရွှေ့ပါလေလေးချိန်မြောက်ပါလိုပါသေးတယ်ဆက်ရွှေ့ပါလေငါးချိန်မြောက်အဲငါးချိန်မြောက်မှာတော့ငကိုကပြောထားတဲ့ first non zero digit ဖြစ်တဲ့ 3 ရဲ့နောက်ကိုရောက်သွားပါပြီဘယ်နှစ်ခေါက်ရွှေ့ပါသလဲငါးခေါက်ပါ ဒါကြောင့် 10 ရဲ့ထက်ကိန်းသည် 10 to the power 5 ဖြစ်ပါတယ် သို့သောဒါဟာမပြည့်စုံသေးပါဘူးအဲ့တော့ရွှေ့တဲ့ back ပုံမှာမူတည်ပါတယ် 9 ချိန်ရွှေ့တော့မှန်ပါတယ် သူ့ကို ဖော်ပြပြီးတော့ number 3 အနေနဲ့က if the point is moved to the left အကယ်၍ဒီအမှတ်ကလေးဒသမအမှတ်ကလေးကဘယ်ဘက်ကိုရွှေ့သွားမယ်ဆိုရင် the power is positive ထက်ကိန်းသည် အပေါင်းတန်ဘူးပါ if it is moved to the right ညာဘက်ကိုရွှေ့မယ်ဆိုရင်တော့ the power is negative again လို့ဖြစ်ပါလိမ့်မယ်ဒါကြောင့် number 3 အကယ်၍အမှတ်သည်ဘယ်ဘက်သို့ရွှေ့ပါက attacking ဒီပေါင်းတံမှုဖြစ်တယ်ညာဘက်သို့ရွှေ့လျင်အနှုတ်တံမှုဖြစ်ပြီလို့ပြောတာဖြစ်ပါအခုဒီမှာနမူနာမှာကြည့်မယ်ဆိုရင်ဒသမမှတ်လေးရွှေ့သွားတာဒီမူလနေရာမှဘယ်ဘက်ကိုရွှေ့သလဲဆိုရင် left လို့ပြောတဲ့ဘယ်ဘက်ရက်ကိုရွှေ့သွားတာဖြစ်ပါဒါကြောင့်သူဒီ 10 attacking ဒီအပေါင်းဖြစ်ပါလိမ့်မယ်ဒါကြောင့်သူ့ကိုအမြောက် 10 to the power 5 ပေါင်းတံမှုပါဒါကြောင့်ဒီတံမှုလေး 320000 ဆိုတဲ့တံမိုးကြီးကို scientific notation နဲ့ရေးတဲ့အခါမှာသူကကြည့်လေးနဲ့ 3.2 into 10 to the power 5 ဆိုတဲ့ scientific notation တွေကိုအခုလိုရေးတော့မှာဖြစ်ပါတယ်နောက်ထပ်ထပ်ပြီးတော့နမူနာတစ်ခုကိုစဉ်းစားပါအောင်ဒါလဲ scientific notation so standard form writing မှာပဲအခု kingland တံမိုးပြောင်းလိုက်ပါဒါသေးငယ်တဲ့ကဏ္ဍလေးတစ်ခုပါ 0.000 075 ဆိုတဲ့တန်ဖိုးဖြစ်ပါအဲ့တော့သူ့ကို standard font writing နဲ့ရေးထားတဲ့ကောင်ကို scientific notation ပြောင်းဖို့အတွက်နံပါတ် 1 အနေနဲ့ဘာလုပ်ရမလဲ place the decimal point after the first non zero digit ဒသမအမှတ်ကိုသုံးရမှုသောပထမဆုံးကဏ္ဍရဲ့နောက်ကိုရွှေ့ပါလို့ပြောတယ်ဒါကြောင့်မို့လို့ first non zero digit ကဘယ်ကောင်လဲလိုက်ကြည့်ပါမယ်အဲ့တော့ဒီကောင်ကိုကြည့်လိုက်မယ်ဆိုရင်ကိန်းကဏ္ဍအခုဒီမှာအားလုံးပေါင်းသူက9လုံးရှိပါတယ် ရှေ့က35လုံးနောက်က35မှုတဲ့9နဲ့9နဲ့ပါအဲ့ထက်မှမှပထမဖြစ်တဲ့ကောင် first က 7 ပဲဖြစ်ပါတယ်ဒါကြောင့်မို့လို့ first non zero digit ကြီး 7 ပဲဖြစ်ပါလိမ့်မယ်အဲ့တော့သူ့ရဲ့နောက်ကိုဒသမကိုရွှေ့ရမှာဖြစ်ပါတယ်ဒသမမူလနေရာအဲ့ဒီနေရာကနေအခုဒီ9ရဲ့နောက်ကိုရွှေ့မှာဖြစ်ပါတယ်ဒါကြောင့် number 1 မှာဒီ decimal point ကိုဒီနေရာကိုရောက်အောင်ရွှေ့ရွှေ့မယ်ဆိုရင် number 1 အနေနဲ့ determine the power of 10 by counting the numbers of places that have moved the original point to the marked decimal point
mat thar de niya thi ban niya shwe de le so da chi pi lo 30 tagging tin ma phit par de number 1 30 tagging di mula dasama a mat mat shwe lai do niya thi pyaung shwe twa do a yi twa phit di a la so yin ban niya shwe ja ma le de niya me yaw de wa bu set shwe par de 2 niya set shwe ma ba 3 niya yaw bi la me yaw de wa bu khon ya naw ko me yaw de4 niya aku set shwe yin no ခွန်ရဲ့ now တနည်းပြောရင် fast nancy လို့ digit ရဲ့ now တတ်မှတ်ထားတဲ့နေရာကိုရောက်သွားပါပြီ။ဘယ်နှခေါက်ရွှေ့ရပါလို့ 5 ချိန်ရွှေ့ရတာဖြစ်ပါတယ်။အဲ့တော့သူကဘယ်ဘက်ကိုရွှေ့သလဲ။သူကဒီအမှတ်ကလေးဟာကိန်းတန်ဖိုးကြီးရဲ့ညာဘက်ကိုရွှေ့သွားတာလားဘယ်ဘက်ကိုရွှေ့သွားတာလား။အဲ့ဒါကိုကြည့်ရမှာဖြစ်ပါတယ်။အကယ်၍သာသူက ဘယ်ဘက်ကိုရွှေ့ရင်တစ်ဆယ်ထက်ကင်းကပေါင်းမှာညာဘက်ကိုရွှေ့ရင်တစ်ဆယ်ထက်ကင်းကနှုတ်ဖြစ်ပါတယ်။နံပါတ်3စီအကယ်၍အမှတ်စီဘယ်ဘက်သို့ရွှေ့ပါကထက်ကင်းကပေါင်းတန်ဖိုးဖြစ်သည်။ ညာဘက်ဆိုရွှေ့လင်းအနှုတ်တန်မှုဖြစ်သည်ပြောထားတာပါအခုဒသမလေးရွှေ့သွားတာဒီ right လို့ပြောတဲ့ညာဘက်ကိုရွှေ့သွားတာဖြစ်ပါတယ်ဒါကြောင့်မလို့ဒီအနှုတ်တန်မှုဖြစ်ရပါမယ်ဆိုတော့အတွက်ကြောင့် d တန်မှုကြီးကို ဖော်ပြတဲ့အခါမှာ into 10 to the power minus 5 အနှုတ်တန်မှုပါမှာဖြစ်ပါတယ် ဒါကြောင့်မလို့0.000075 ဆိုတဲ့တန်ဖိုးကိန်းဂဏန်ကို scientific notation နဲ့ရေးခဲ့မယ်ဆိုရင် 7.5 into 10 to the power minus 5 ပြောင်းလေရေးသားပေးရမှာဖြစ်ပါဒါဟာ scientific notation အတွက်ကျောင်းသားများရေးတတ်အောင်တဆင့်ချင်းဒါနမူနာနဲ့ဖော်ပြခြင်းပဲဖြစ်ပါဒါတွေကိုတက်ပြီးဆိုရင်တော့အဲ့တော့နောက်ထပ်သူ review exercise တွေဖြေရမှာဖြစ်ပါအဲ့တော့နောက်တစ်ခါဒီကိန်းဂဏန်တန်ဖိုးတွေကိုဖော်ပြတဲ့အခါမှာတချို့ကိန်းဂဏန်တန်ဖိုးတွေဟာဒါ physical quantity အတိုင်းအတာတွေကိုတိုင်းတဲ့ခါမှာကြီးတဲ့တန်ဖိုးတွေကိုတိုင်းရင်ကြီးတဲ့ကိန်းဂဏန်တွေရမှာ သိငယ်တဲ့တန်ဖိုးလေးတွေကိုတိုင်းရင်တော့သိငယ်တဲ့ကိန်းဂဏန်တွေရမှာဖြစ်အဲ့လိုရတဲ့အခါမှာဒီ SI unit ထဲမှာရှေ့ကဖော်ပြခဲ့တဲ့ဒီကီလိုဂရမ်လို့နောက်တစ်ခါခုနပြောလို့အဲ့တော့မီတာလို့ဒီ ကီလိုမီတာတိုင်းလို့အဆင်မပြေဘူးမပြေတော့ဘယ်လိုတိုင်းမလဲ။ပွဲစိတ်ကိုတိုင်းရင်သူ့ဖြစ်သေးတယ်မီလီမီတာနဲ့တိုင်းပါပေါ့။အဲ့တော့ကီလိုမီတာကနေတိုင်းလို့အဆင်မပြေဘူးမီတာနဲ့လည်းအဆင်မပြေဘူးမီတာနဲ့တိုင်းပဲမီလီမီတာနဲ့တိုင်းပဲစင်တီမီတာနဲ့တိုင်းပဲ။ဒါပိုသေးတဲ့ကောင်တွေကိုတိုင်းမှုအတွက်သူ့ရဲ့ basis ကတော့ basis unit တွေကတော့အဆင်မပြေဘူးကြီးလုံးလည်းအဆင်မပြေဘူးသေးလုံးလည်းအဆင်မပြေဘူးထုံနီတူပါပဲ အဲ့တော့ရန်ကုန်နဲ့မန္တလေးရဲ့ခီးကွာဝေးကိုမီတာနဲ့ပြောမယ်ဆိုရင်တော့ကိန်းဂဏန်တန်ဖိုးတွေအများကြီးပြောနေရမှာအဆင်ပြေမှာမဟုတ်ဘူး။ဒါကြောင့်မို့လို့ sometimes တခါတလေကြာရင်တဲ့physical quantity is too large or too small သိကြီးတာတွေရှိတယ်သိငယ်တာတွေရှိတယ်အဲ့တော့ကြီးလုံးအားကြီးနေတာငယ်လုံးအားကြီးနေတာဘယ်အတွက်လဲဆိုရင် to be convenient expressing basis SI unit basis SI unit နဲ့ပေါ်ပြဖို့အတွက်ကြီးလုံးတာရှိတယ်ငယ်လုံးတာရှိနမူနာနဲ့ပြောမယ်နော် အကွာဝေးအလျားကိုတိုင်းတဲ့ basis assign ကမီတာမှန်တယ်ရန်ကုန်နဲ့မန္တလေးတိုင်းမယ် 2 bitch ကြီးတော့အားကြီးတဲ့အဆင်မပြေဘူးပွဲစိတ်တကောင်ရဲ့အလျားကိုတိုင်းမယ် 2 small အဆင်မပြေတော့အဲ့လိုအဆင်မပြေရင်မပါလို့မလဲနော်အဲ့တော့သူတို့အဆင်မပြေတာတွေကိုအဆင်ပြေဖို့အတွက် prefixes are needed to be used prefix တို့ခေါ်တဲ့ရှေ့ဆက်စကားလုံးလေးနော်ရှေ့ဆက်စကားလုံးလေးတွေ အဲ့ဒီကောင်လေးကိုသုံးအောင်မှာဖြစ်ပါတယ်ဒါကြောင့်မလို့ basis assignment နဲ့တွင်ကြီးလုံးငယ်လုံးသောယူဝပြတ်ပတ်တာများကို prefix များအသုံးပြုပြီးပေါ်ပြနိုင်ပြီပြောတာဖြစ်ပါဒီနေရာမှာနမူနာအနေနဲ့ကြည့်ပါကိန်းဂဏန်လေးတစ်ခုကြီးတဲ့ဂဏန်လေးတစ်ခုရွေးလိုက်ပါမယ် pitch 1000ဆိုတဲ့ဂဏန်ကိုရွေးပါ1000ဆိုတော့1000ဆိုရင်ကိုပြန်စမ်းစမ်းမယ်ဆိုရင် 1000ဆိုတာတရာနဲ့10နဲ့10နဲ့မြောက်တာဖြစ်အဲ့တော့သူ့ကိုကြည့်မယ်ဆိုရင်1000ဆိုရင်10 into 10 into 10ပဲဖြစ်ဒါလေးက10 to the power 3အဲ့ဒီ10 to the power 3ဆိုတာကိုဘယ်လိုဖော်ပြမှာလဲဆိုရင်ကီလိုလို့ဖော်ပြ1 kilo နော်အဲ့တော့ဒါလေးက kilos of prefix လေးပါငယ်တဲ့ဂဏန်လေးငယ်တဲ့ဂဏန်လေးစဉ်းစားပါအောင်သူက0.001ဒါငယ်တဲ့ဂဏန်လေးပါ small ပါအဲ့သူ့ကိုပြန်စဉ်းစားမယ်ဆိုရင်0.001 ဆိုဒီမှာ1 divided by 1000 ပဲဖြစ်ပါတယ်သူ့ကိုစိုးစိုးရလို့ပြန်စဉ်းစားမယ်ဆိုရင်1 divided by 10 into 10 into 10ဒါကြောင့် is equal to 1 divided by 10 to the power 3 ပါသူဒီ
10 to the power minus 3 ဖြစ်ပါတယ်အဲ့ဒီ10 to the power minus 3ကို prefix သူကဘာကိုသုံးမှာမီလီကိုသုံးမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီကင်းကနန်းထဲမှာ100မီတာကြီးကို prefix ကိုသုံးဖော်ပြ sorry 1000မီတာကြီးကို prefix ကိုသုံးဖော်ပြမယ်ဆိုရင်သူဒီ1 kilometer ဖြစ်သွားပါကီလိုရှိရ3လက်တာတက်လက်တာဖြစ်ပါတယ်ထိုနည်းတူပဲ 0.0001 မီတာကို prefix ကိုတက်သုံးမယ် 10 to the power minus 3ဖြစ်တဲ့မီလီကိုတက်သုံးမယ်ဆိုရင် 1 millimeter လို့ဖော်ပြလို့ရပါအဲ့တော့အဲ့ဒီချိန်မှာဒီမှာဖော်ပြတဲ့ကီလိုလို့မီလီလို့ဟာ base unit ဖြစ်တဲ့မီတာရဲ့ရှေ့ကတက်ထားတဲ့ရှေ့ဆက်စကားလုံးလေးတွေဖြစ်ပါတယ်ဒါလေးတွေကိုဘယ်လိုခေါ်မှာလို့ prefix လို့ခေါ်မှာဖြစ်ပါတယ်ဒါကြောင့်မလို့ prefix ဆိုဒီမှာ prefixes areMultiples or decimals of 10 10ရဲ့မြောက်ကိညာထက်ကိညာဒိုရီမို့အပိုင်းကိညာအဲ့တော့မီလီကိုသွားကြည့်မယ်ဆိုရင် 1 divide by 10 into 10 into 10ဆိုတဲ့ decimals တွေဒါတွေဖြစ်ဒါကြောင့်မလို့ prefixes are အခြေစစလုံးဆိုဒီမှာ10ထက်ကိညာဒိုရီမို့အပိုင်းကိညာဖြစ်ပြီလို့သင်ယူကပေါ်ပြထားတာဖြစ်ပါအဲ့တော့ဒါတွေပြီးပြီဆိုရင်တော့ sum prefixes for SI units SI unit တွေမှာသုံးပြမယ်ဒီ80စကလုံးတွေ prefix အချို့အကြောင်းကိုပေါ်ပြမှာဖြစ်ပါတယ်အဲ့တော့ဒီမှာအဲ့တော့ prefix တွေရယ်သင်္ကေတတွေရယ်သူ့ရယ် tagging factors တွေကိုပေါ်ပြမှာဖြစ်ပါတယ်ပထမတစ်မျိုးက femto လို့ခေါ်တဲ့ prefix တစ်ခုဖြစ်ပါတယ်80စကလုံးမှာသူ့ရယ်သင်္ကေတကို f နဲ့ရေးပါမယ်သူ့ရယ် factor စီ tagging 10 to the power minus 50အလုံးလုံးသေးငယ်တဲ့ physical quantities တွေကိုပေါ်ပြတဲ့နေရာမှာသုံးမှာဖြစ်ပါနောက်တစ်ခုက pico ပါသူက p နဲ့ပေါ်ပြပါတယ် 10 to the power minus 12သံပုံတသန်းပုံပုံရင်တပုံပဲဖြစ်ပါနောက်တစ်ခုက nano ပါ n နဲ့ပေါ်ပြမှာဖြစ်ပါတယ် 10 to the power minus 9သံပုံတထောင်ပုံပုံရင်တပုံမှာအလွန်သေးငယ်ပါတယ်နောက်တစ်ခုက micro ပါသူက mu နဲ့ပေါ်ပြမှာဖြစ်ပါတယ်ဒီမှာ m ဖြစ်နေတာ mu နဲ့ကြောင်းရမှာနောက်သူကတသန်းပုံတပုံ 10 to the power minus 6ပါနောက်တစ်ခုက milli တထောင်ပုံပုံရင်တပုံသင်္ကေတ m 10 to the power minus 3နောက်ကစန်ဒီသူက100ပုံပုံရင်တပုံမှာ c နဲ့ပေါ်ပြပြီးတော့ 10 to the power minus 2ပဲဖြစ်ပါတယ်နောက်တစ်ခုက deci ပါ10ပုံပုံရင်တပုံ 10 to the power minus 1ဒါတွေဟာသေးငယ်တဲ့အတိုင်းအတာတွေကိုတိုင်းနဲ့ပေါ်ပြတဲ့အခါမှာသုံးစွဲမဲ့ prefix များဖြစ်ပါတယ်နောက်တစ်မျိုးကတော့ကြီးမားတဲ့ဒီ bit ဖြစ်တဲ့ကောင်းတွေကိုပေါ်ပြဖို့အတွက်သုံးတာပါ deca ဆိုတာသင်္ကေတ d နဲ့ရေးပါမယ်သူက10ဆပူကြီးပါတယ်10မှာအဲ့တော့ hetto နောက်တစ်ခုကအစတရာပူကြီးပါတယ် h နဲ့ရေးပါတယ် 10 to the power 2နောက်တစ်ခုက kilo အစ1000ရှိပါတယ်သင်္ကေတ k နဲ့ရေးတယ် 10 to the power 3ပါ mega အစတသန်းပူကြီးပါတယ် m အကြီးနဲ့ရေးတယ် 10 to the power 6ဖြစ်ပါတယ်နောက်တစ်ခုက geiger သံမောင်း1000ရှိပါ g အကြီးနဲ့ရေးပါတယ် 10 to the power 9နောက်ဆုံးတစ်ခုက tera လို့ခေါ်တာပါ t အကြီးနဲ့ရေးပါတယ် 10 to the power 12အလွန်လွန်ကြီးမားတဲ့ measurement တွေကိုပေါ်ပြတဲ့အခါမှာသုံးတဲ့ unit များဖြစ်ပါတယ်။အဲဒါတွေဟာဒီ SI base unit တွေနဲ့တွဲပြီးတော့ရှေ့ကသုံးမဲ့ prefix တွေပဲဖြစ်ပါတယ်။အဲ့တော့ဒီမှာရှိတဲ့ factor tagging တွေကိုသိထားဖို့လိုပါတယ်။အဲ့ဒါတွေပြီးပြီဆိုရင်တော့ review exercise တွေသွားမှာဖြစ်ပါတယ်။ပထမအဆုံးက write the following numbers in scientific notation အော်ပေါ်ပြပါလေကိုတဲ့ကိငန်းနေ numbers တွေကို scientific notation နဲ့ပြောင်းပြီးရေးပြရမှာဖြစ်ပါတယ်။နံပါတ် A ဒါရှိမှပြောခဲ့တဲ့320,000 320,000 ဆိုတဲ့ကိငဏန်းမှာနောက်တစ်ခုကအလွန်ငယ်တဲ့ကဏန်းဖြစ်တဲ့ကောင် 0.000075 ဒါတွေကို scientific notation နဲ့ပြောင်းရမှာဖြစ်ပါတယ်ဒါတွေကိုရှေ့မှလည်းပဲပြောခဲ့ပြီးသားဖြစ်ပါတယ်အခုဒါတွေကို review exercise နဲ့အကြောင်းအရာများကပြောင်းရည်ပြီးလို့ပါတယ်အဲ့တော့သူ့အတွက်အဖြေဖြေဖို့စဉ်းစားပါမယ်နံပါတ် A ဘာလို့မလဲဒီထဲမှာ first number 0 digit ကို၄ပါဒသမမှတ်ကို first number 0 digit ရဲ့နောက်ကိုရွှေ့ပါလို့ပြောထားပါတယ်ဒါကြောင့်မလို့ဒီမှာဒသမကဏ္ဍသည်ကိန်းပြဖြစ်လို့နောက်ဆုံးမှာရှိမယ်သူ့ကိုရွှေ့မယ်ဆိုလို့ရှိရင်ဘယ်နေရာရွှေ့မလဲ3ရဲ့နောက်ကိုဆိုတော့အဝါရောင်ကိုရည်ကြည့်ပါဒါနေရာရွှေ့ရပါဘယ်ဘက်ကိုရွှေ့ပါသလဲညာဘက်ကိုရွှေ့ပါသလားဘယ်ဘက်လားညာဘက်လား left လား right လားကြည့်ရင် left ပါဒါကြောင့်မလို့သူကအပေါင်းတန်ဖိုးဖြစ်တဲ့ကြောင့်သူ့ရဲ့တန်ဖိုးစီscientific notation မှာ 3.2 into 10 to the power အပေါ်ကအပေါင်းဆိုတော့ထည့်မိဘူး 10 to the power 5လို့ရရှိမှာဖြစ်ပါတယ်။နံပါတ် B 0.00075 ပါ။အ
scientific notation ပြောင်းမှုအတွက်ပထမဦးဆုံးသော non zero digit ကိုရှာမယ်ဆိုရင်ဒီမှာ 7 ကိုတွေ့မှာဖြစ်ပါတယ်ဒသမကိုငကိုနေရာကနေရွှေ့ခဲ့ပါမယ်ဘယ်နေရာရွှေ့သွားပါလဲဝါရံကိုကြီးကြီးရင် 9 နေရာပါဘယ်ဘက်ကိုရွှေ့သလားညာဘက်ကိုရွှေ့သလားညာဘက်ကိုရွှေ့ရင် 10 ထက်ကြီးသည် အနုပ်ဖြစ်ပါလိမ့်မယ်ဒါကြောင့် 7.5 into 10 to the power minus 5 ဒါအဖြစ်ဖြစ်ပါအဲ့တော့ဒါလေးကိုရှေ့မှာလည်းပြောခဲ့ပြီးသားပါအဲ့တော့ကျောင်းသားများ excite အနေနဲ့အောက်ကတန်ဖိုး 4 မျိုးကို scientific notation နဲ့ရေးပေးသေးခြင်းပါလေအဲ့တော့နမူနာအနေနဲ့ number a ကိုကြည့်ပါနံပါတ် a ကိုကြည့်ရင် non zero first non zero digit ကိုယူမယ်ဆို 1 ရပါတယ်အဲ့တော့အဲ့ဒီကောင်ကိုဒသမရွှေ့မယ်ဆိုကိန်းမြစ်ဖြစ်တော့နောက်ဘက်ဆုံးကစရွှေ့ပါမယ် 1နေရာ 2နေရာ 3နေရာ 4နေရာ 5နေရာ 6နေရာ 9နေရာ ရွှေ့ရမှာဖြစ်ပါတယ်ဒါကြောင့်မသိရဖြစ်သည် 1.405 into 10 to the power 7 ထုံးနည်းတူပါပဲ BCD ဒါတွေကိုလည်းတွက်ချက်ပေးရန်လိုပါတယ်အဲ့ဒါတွေကိုတွက်ချက်ပေးထားပါအဲ့ဒါပြီးရင်တော့နောက် review exercise ထဲကနောက်တစ်ခုဖြစ်တဲ့ number 1 write down the value of a 1564 mm in meter 1564 mm ကိုမီတာနဲ့ပေါ်ပြပြီးပြန်ရေးပေးရမှာဖြစ်ပါတယ် B ကတော့ 1750 gram in kilogram 1950 gram ကို kilogram နဲ့ပေါ်ပြပေးရင်ဖြစ်ပါတယ်အဲ့တော့ ပြီးရင်သူ့ကိုဖြည့်ဖို့အတွက် အဲ့ဒါလေးကိုဖြည့်မယ်ဆိုရင်ပထမဦးဆုံး number A အဲ့တော့ number A မှာ prefix တွေကိုသင်ပြီးသားပါ mm ဆိုတာဘယ်လောက်ရှိသလဲနည်းနည်းလေးပြန်ကြည့်ကြည့်ပါ မီလီဆိုဒီမှာကြည့်ရင် 10 to the power minus 3 အခုဒီမှာရှိတဲ့ကိန်းငန်းဒီနေရာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့မီလီဒီ 10 to the power minus 3 လို့ဒါသိပြီးပြီဆိုတော့ねတပြိုင်နက်တည်းအဲ့ဘယ်ကိုသွားမလဲဆိုတော့ကပုံစံကိုဖြေဖို့အတွက်သွားမှာဖြစ်ပါတယ်အဲ့တော့ဒီမှာကြည့်မယ်ဆိုရင် 10 to the power million နေရာမှာ 7 million 10 to the power minus 3 ကိုထည့်ပါမယ်ဒါကြောင့်မို့လို့ 1564 millimeter is equal to 1564 into 10 to the power minus 3 meter ဖြစ်ပါတယ်အဲ့တော့သူ့ကိုရှင်းမယ်ဆိုရင်တော့သူ့ရဲ့အဖြေသည် 1.564 meter ဆိုတဲ့အဖြေကိုရရှိလာမှာဖြစ်ပါတယ်နံပါတ် B နံပါတ် B က 1750 gram ဖြစ်ပါတယ်အဲ့တော့သူ့ကို kilogram ပြောင်းမယ်ဆိုရင် kilogram က 10 to the power 3 ပဲဖြစ်ပါတယ် သူအဲ့တော့သူကဂရမ်ကနေကီလိုဂရမ်ပြောင်းမှာဆိုနေရာကနေညာကိုပြောင်းမှာဖြစ်တယ်စာမှာဖြစ်တဲ့အတွက်ကြောင့်သူဒီ 1750 gram is equal to 1750 into 10 to the power minus 3 kilogram ဖြစ်ပါတယ်ဒါကြောင့်သူ့ရဲ့အဖြေသည် 1.75 kilogram ဆိုတဲ့အဖြေကိုရမှာဖြစ်ပါတယ်အဲ့နောက်တစ်ခုကတော့ review exercise number 2 ပါ each of the following pairs in each of the following pairs out ဖော်ပြပါအတွဲများ၄က which quantity is larger မြည်သည့်အတိုင်းတာကပိုကြီးတယ်လို့မေးတာဖြစ်ပါတယ်အဲ့တော့အောက်မှာ pairs စုစုပေါင်းသူက a b c ဆိုပြီးတော့အတွဲလေးသုံးတွဲပေးထားပါတယ်အဲ့တော့ဒီအတွဲလေးတွေကတန်ဖိုးအတွဲတွဲမှာတန်ဖိုးနှစ်ခုစီပါပါတယ်သူတို့မှာ unit တွေမတူပါဘူးအဲ့ဒီကမှာတဆင့်ဘာလို့ရမလဲဆိုရင်ဘယ်သူကပိုကြီးတယ်လဲဆိုတာအတွဲတွဲစီတွေရွေးပေးရမှာဖြစ်ပါအဲ့တော့သူ့ကိုဖြေဖို့အတွက်အရင်ဆုံး pair a ပေါ့ ဒီက 2 km နဲ့ 2500 m ဆိုတဲ့ဒီအတွဲလေးကိုစဉ်းစားမှာဖြစ်ပါအဲ့တော့ဒီမှာကြည့်မယ်ဆိုရင်သူကရှေ့မှာကျောင်းသားတို့ဘာသင်ခဲ့တယ်လဲ prefix လို့ခေါ်တဲ့ရှေ့ဆက်စကားလုံးကိုသင်ထားတာရှိပါအဲ့တော့ဒီ prefix တွေပါလားမပါဘူးလားကြည့်ပါအဲ့တော့ဒီမှာတန်ဖိုးတစ်ခုက prefix kilo ဆိုတာပါပြီးတော့နောက်တစ်ခုကမပါဘူးဖြစ်ပါအဲ့တော့ဒီတိုင်းကြည့်မယ်ဆိုရင်တော့နှစ်နဲ့ 2500 2500ကကြီးတယ်ထင်ရတာဖြစ်ပါတယ်ဆိုတော့ဒီ prefix ရဲ့တန်ဖိုးကိုသင်ပြီးသားဖြစ်တဲ့ ဆေးစကလုံးရဲ့တန်ဖိုးကိုထည့်သွင်းစဉ်းစားဖို့လိုပါတယ်ဒါကြောင့်မို့လို့ prefix ပါတဲ့တန်ဖိုးကိုဦးတည်ပြီးစဉ်းစားရမှာဖြစ်ပါတယ် prefix ပါတဲ့တန်ဖိုးစီ 2 km ဖြစ်ပါတယ် 2 km is equal to 2 into kilo ရဲ့ prefix က 10 to the power 3 ဖြစ်လို့ 10 to the power 3 meter လို့ပြောင်းရေးပါမယ်အဲ့တော့သူ့ကိုရှင်းလိုက်ရင် 2000 meter ရတာဖြစ်ပါအဲ့တော့အတွဲထဲမှာသွားကြည့်ရင် 2000 ထက် 2500 meter ကပိုပြီးတော့ကြီးနေတာတွေ့ရမှာဖြစ်ပါတယ်ဒါကြောင့် number A အတွက်ဆိုရင် therefore 2500 meter is larger ဒီလိုဖြစ်မှာဖြစ်ပါပြီးရင် pair B ကိုကြည့်ပါမယ်
ဒီမှာလည်းပဲ prefix ပါတာက millimeter ဖြစ်ပါတယ်သူကဥတီပြီးစဉ်းစားမှာဖြစ်ပါတယ်ဒါကြောင့်မလို့ 1000 500 millimeter is equal to 1500 into milliliter power minus 3 ပါဒါကြောင့်မလို့ into 10 to the power minus 3 meter that is equal to 2ကိုရှင်းလိုက်ရင် 1.5 meter ပဲရပါပဲအဲ့တော့ pair b ထဲမှာပြန်ကြည့်မယ်ဆိုရင်တော့ 2 meter ကပိုကြီးနေတာကိုတွေ့ရမှာဖြစ်ပါတယ် ဒီ 1500 millimeter က 1.5 meter ပဲရှိနေတာသူကငဲနေပါတယ်ဒါကြောင့်သူ့အတွက်ဖြည့်သည် therefore 2 meter is larger ဒါပဲဖြစ်ပါအဲ့နောက်ဆုံး pair c ကိုကြည့်ပါ pair c မှာ 2000 gram or 3 kg prefix ပါတာက base unit က gram ဖြစ်ပါအဲ့တော့ဒီမှာရှိတဲ့ကောင် prefix က kilogram ဆိုတာပါနေတာဖြစ်ပါ kilo ဆိုတာပါပါတယ်သူကိုစဉ်းစားမယ်ဆိုရင် 3 kg is equal to kilo the 10 to the power 3 ဖြစ်တဲ့အတွက်ကြောင့် 3 into 10 to the power 3 gram မှာသူစီ 3000 gram ဖြစ်ပါတယ်ဒါကြောင့်မလို့သူ့ကိုကြည့်မယ်ဆိုရင်သူက 2000 gram ထက်ပိုကြီးနေတဲ့အတွက်ကြောင့်နံပါတ်စီမှာပိုကြီးတဲ့ကောင်စီ 3 kg is larger ဒီဖြစ်မှုဖြစ်ရမှာဖြစ်ပါတယ်အဲ့တော့ဒီနေ့အတွက်ကတော့ဒီလောက်နဲ့ပဲညနာထားမှာဖြစ်ပါတယ်ကျောင်းသားကျောင်းသူများအားလုံးကျမ်းမာချမ်းသာကြပါစေခင်ဗျာ